မင်္ဂလာပါရှင့်ဇက်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဂျက်ပရိသတ်ကြီးရဲ့ Titanus The Moji နင်းမြုပ်မှုကခေတ္တလူအဖွဲ့အစည်းပေါ်မှာကြီးမားတဲ့တက်ရောက်မှုရှိခဲ့ပါတယ်ဒီကိစ္စကဖြစ်ခဲ့တာနှစ်ပေါင်း100ကျော်ခဲ့ပြီဖြစ်ပေမဲ့လည်းအများစုကတော့မနှမြုပ်နိုင်လို့သတ်မှတ်ခံခဲ့ရတဲ့ဒီ The Moji ရဲ့အကြောင်းကိုသိသူများကြပါတယ် James Cameron ရဲ့ရုပ်ရှင်ကြောင့်လည်းဖြစ်နိုင်ပါတယ်သူရဲ့ထူးခြားတဲ့အချက်၁၀ချက်ကိုဒီနေ့မှာတော့ကျွန်မကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပရိသတ်များရှင့်ဒီသင်္ဘောမှာတကယ်လူချမ်းသာတွေလိုက်ပါစီးနှင်းခဲ့ပါတယ်ဒီသင်္ဘောရဲ့အယ်စင်ကာပူဆိုတဲ့ကုန်းကြောင့်လူချမ်းသာအများစုကဒီသင်္ဘောရဲ့ပထမဦးဆုံးခီးစဉ်ကိုလိုက်ပါလို့သူတွေရှိခဲ့တာဖြစ်ပါတယ်အရင်မှာ US ကစီးပွားရေးသမားတစ်ယောက်ဖြစ်တဲ့ဂျွန်ဂျက်ခေါ်အစတာ4ဟာဆိုရင်တော့လိုက်ပါလာတဲ့သူတွေထဲမှာရောအဲ့ဒီတုန်းကအချမ်းသာဆုံးအဖြစ်သတ်မှတ်ခံခဲ့ရတဲ့သူတစ်ယောက်ဖြစ်ပါတယ်သူရဲ့ကျွဲဝမှုကတော့ဒေါ်လာ89တန်းဖြစ်ပါတယ်ဒီကနေ့ခေတ်တန်ကြီးနဲ့ကျမတို့တွက်ကြည့်မယ်ဆိုရင်တော့ဒေါ်လာ 1.3 ဘီလီယံအထိရှိပါလိမ့်မယ်သူဟာနာမည်ကျော်စစ်ပြန်တအုပ်ဖြစ်ပြီးတော့ဂျာနီအန်တာအာသာဝေါ်ဆိုတဲ့နာမည်ရသိပ္ပံဆိုင်ရာစိတ်ကူးရင်စာအုပ်တအုပ်ကိုလည်းထုတ်ဝေခဲ့ပြီးတော့ပေါင်မြောက်ခဲ့ပါတယ်သူက1898ခုနှစ်မှာမြေယာအိုးအိမ်ဈေးကွက်မှာပွားပေါက်တိုးခဲ့တာဖြစ်ပြီးတော့သူရဲ့ဒီအစ်စတိုရီယာဟိုတယ်ကကဘာပေါ်မှာအကောင်းဆုံး Luxurious Hotel လို့လည်းသတ်မှတ်ခဲ့ကြပါတယ်။သူရဲ့ဇနီးနဲ့ဘိုက်ထဲကကလေးလေးကတော့သင်္ဘောပေါ်မှာပါခဲ့ပေမဲ့လည်းလွမြောက်ခဲ့ပြီးတော့သူရဲ့ပိုင်ဆိုင်မှုကိုရရှိခဲ့တာဖြစ်ပါတယ်။နောက်တစ်ယောက်ကတော့ Wild Legend Source လို့ခေါ်တဲ့သူနာပြုတစ်ယောက်ဖြစ်ပါတယ်ရှင့်။သူမဟာကံအကောင်းဆုံးလားကံအဆိုးဆုံးလားဆိုတာကတော့ခံယူတဲ့သူအပေါ်မှာပဲမူတည်နေမှာဖြစ်ပါတယ်။သူမဟာဗြိတိန်သူတူနာပြုဖြစ်ပြီးတော့အာဂျင်တီးနားမှာကြီးပြင်းခဲ့သူတယောက်ဖြစ်ပါတယ်ရှင့် Titanus မှာစလိုက်တုန်းကသူမအသက်က24နှစ်ပဲရှိပါသေးတယ်။အဲဒီတင်မောမှာတူနာပြုအဖြစ်နဲ့လိုက်ပါခဲ့တာဖြစ်ပါတယ်။သူမကတင်မောရေခဲတောင်နဲ့တိုက်တဲ့အချိန်မှာအိမ်မနေခဲ့တဲ့အတွက်သူမအရင်ဆုံးသိခဲ့ပါတယ်။နောက်ပိုင်းသူမရေခဲ့တဲ့စာအုပ်မှာတော့သူမတို့ဟာကုန်းပတ်ဓာတ်ပေါ်တက်ဖို့ညွှန်ကြားခံခဲ့ရပြီးတော့သူတို့ဝန်ထမ်းအဖွဲ့တွေကမိမနဲ့ကလေးတွေကိုလည်းအသက်ငယ်လေးရဲ့ဆင်းဖို့ကူခဲ့ရပါတယ်။သူတို့ယောက်ျားတွေကိုဖတ်ပြီးတော့နှုတ်ဆက်တာကိုလည်းတွေ့ခဲ့ရတယ်လို့ဆိုပါတယ်။နောက်၈နှစ်အကြာမှာတော့သူမဟာလွမြောက်အသက်ရှင်သူအနေငယ်ထဲမှာပါခဲ့ပြီးတော့ကော်ဖီတီးယားတင်မော့ကကဲခဲ့တာဖြစ်ပါတယ်။နောက်၄နှစ်အကြာမှာတော့သူမဟာ Titanus ရဲ့ Sister Ship ဖြစ်တဲ့ Britannus မှာလိုက်ပါခဲ့ပြန်ပါတယ်။အဲ့ဒီတင်မော့ကလည်းအဂျီယန်ပင်လယ်ထဲမှာဘာမှမသိရတဲ့ပောက်ကွဲမှုကြောင့်နစ်မြုပ်ခဲ့ရပြန်ပါတယ်။ Britannus က55မိနစ်အတွင်းမှာနစ်မြုပ်ခဲ့ပြီးတော့ခရီးသည်1066ဦးထဲမှာ30ဦးကတော့အသက်ဆုံးရှုံးခဲ့ရပါတယ်။ Britain အစိုးရကတော့ဂျာမန်တွေရဲ့ရေမြုပ်မိုင်းဒါမှမဟုတ်တော်ပီဒိုကြောင့်ဖြစ်မယ်လို့ယူဆကြပါတယ်။သူမကတော့ကံကောင်းစွာနဲ့ပဲအန်စင်ကာပူလို့ခေါ်တဲ့သင်္ဘောနှစ်စီးလုံးနစ်မြုပ်မှုကနေလွတ်မြောက်ခဲ့ရတဲ့သူတစ်ယောက်ဖြစ်ပါတယ်။ဒါအပြင်သူမဟာဗြိတိန်စစ်သင်္ဘောဖြစ်တဲ့ HMS Horse နဲ့တိုက်မိတဲ့ Titanus ရဲ့သုံးစီးမြောက်ဖြစ်တဲ့ Sister Ships RMS Olympic ပေါ်မှာလည်းတိုက်မိခဲ့တဲ့အချိန်မှာလည်းသူမရှိခဲ့ပြန်ပါသေးတယ်။အဲဒီသင်္ဘောကတော့မနှိမ့်မြုပ်ခဲ့ပါဘူးပရိသတ်ကြီးရဲ့ Titanus နဲ့မပေါက်ခင်မှာလည်း James Cameron ဟာသိပ္ပံစီဖိုင်ရုပ်ရှင်တွေကိုပဲရိုက်ခဲ့တာဖြစ်ပါတယ်။အဲဒီနောက်မှာတော့ဘတ်ဂျက်အများကြီးသုံးတဲ့ပေါက်ကားတကားဖြစ်တဲ့အပျော်စီးသင်္ဘောကြီးတစ်စီးနစ်မြုပ်တဲ့အကြောင်းရိုက်ခဲ့ချိန်မှာတော့ဒီရုပ်ရှင်ဟာပေါက်သွားခဲ့တာပါ1998ခုနှစ်မှာဒီရုပ်ရှင်ကစားထွက်လာတဲ့ချိန်မှာတော့ရုံတင်ဝင်ငွေဒေါ်လာက 1.8 ဘီလီယံအထိရခဲ့ပြီး
၆ရာကဘာဝင်ဝင်အများဆုံးရုပ်ရှင်ကားတွေစီးရင်မှာလဲဝင်ခဲ့ပါတယ်။ဒါအပြင်ဒီရုပ်ရှင်ဟာကြီးရှုမှုအများဆုံးရုပ်ရှင်လို့လဲယူဆကြပါတယ်။ဒီရုပ်ရှင်အတွက်ကုန်ကြမ်းငွေဒေါ်လာတန်း100အထိရှိခဲ့ပါတယ်ပရိသတ်ကြီး။ဒီကနေ့ခက်မှာဆိုရင်တော့ဒါဟာဒေါ်လာတန်း360လောက်အထိကုန်ကြနိုင်ပါတယ်။ဒီရုပ်ရှင်ရဲ့ထုတ်လုပ်မှုစရိတ်ကတိုက်တန်နစ်သင်းမောကိုစောက်ရတဲ့တန်ဖိုးအထက်ပိုပြီးတော့များနေတာပါ။တိုက်တန်နစ်ဟာ1912ခုနှစ်မှာစောက်စောက်ခဲ့ပြီးတော့အဲ့ဒီတုန်းကကုန်ကြစရိတ်ဒေါ်လာ 9.5 သန်းဒီကနေ့ခေတ်ပေါက်ဈေးနဲ့တွက်မယ်ဆိုရင်ဒေါ်လာတန်း190ကုန်ကြခဲ့ခြင်းဖြစ်ပါတယ်။ဒါဟာရုပ်ရှင်စရိတ်ထက်ဒေါ်လာ10သန်းလျော့ပါသေးတယ်။ဒါပေမဲ့ရုပ်ရှင်ကတော့သင်္ဘောထက်ပိုပြီးတော့ကောင်းခဲ့ပါတယ်။နေမြုပ်စင်ကအကြီးဆုံးသင်္ဘောအတန်းအစားဖြစ်ပေမဲ့နေမြုပ်တဲ့အပြက်စီးတွေကိုရှာတွေ့ဖို့ကတော့83နှစ်အထိကြာခဲ့ရပါတယ်။သမုတ်တရားကကျေလွန်ပြီးတီးတန့်ရှာဖွေတဲ့လုပ်ငန်းတွေကိုလည်းမတွေ့ခဲ့တာကြောင့်ဖြစ်ပါတယ်။ဘယ်နေရာမှာမြုပ်ခဲ့တယ်ဆိုတာကိုလည်းသိပြီးတော့မသိကြတဲ့အတွက်ကြောင့်ပါ။ဒါကြောင့်လက်လျှော့ခဲ့ရခြင်းဖြစ်ပါတယ်။ဒီသမုတ်ကိုပြန်တွေ့ခဲ့တာကတော့မတော်တဆတွေ့မိခြင်းဖြစ်ပါတယ်။1985ခုနှစ်မှာစတွေ့ခဲ့တာဟာ US ရေတပ်ကနင်းမြုပ်သွားတဲ့ရေတပ်ကနျူကလ িয়ার စွမ်းအင်သုံးရေငုပ်သမုတ်တွေကိုရှာဖို့လှုပ်ဆောင်ခဲ့ရကနေတွေ့ရှိခဲ့တာဖြစ်ပါတယ်။1985ခုနှစ်စက်တင်ဘာလ1ရက်နေ့မှာတော့ဒေါက်တာရောဘတ်ဘဲလာဦးဆောင်တဲ့ US ပြည်သက်ပူးပေါင်းအဖွဲ့ဟာဒီသင်္ဘောကိုရှာဖွေတွေ့ရှိခဲ့တာပါဒေါက်တာရောဘတ်ဟာ Oceanographer မှာနာမည်ကြီးတဲ့သူတစ်ယောက်ဖြစ်ပါတယ်အာဂိုလို့ခေါ်တဲ့လူမဲ့ရေငုပ်ရှင်နဲ့အနက်2မိုင်လောက်မှာဒီသင်္ဘောကိုပြန်တွေ့ခဲ့ခြင်းဖြစ်ပါတယ်ပရိသတ်ကြီးဒါကြောင့်မဲသမုတ်တရားကိုဆက်လက်သုတေသနပြုလုပ်ဖို့စိတ်ဝင်စားမှုတွေမြင့်တက်လာစေခဲ့ပြန်ပါတယ်မူလကမြုပ်သွားတဲ့ရေငုပ်သင်္ဘောတွေစီကနျူကလ িয়ার စွန့်ပစ်ပစ္စည်းတွေဖြစ်တဲ့ waste တွေကျန်မလားဆိုတာကိုရှာဖို့ဖြစ်ပါတယ်ဒီသင်္ဘောနှမြုပ်မှုကတကယ်ဆိုးဝါးတဲ့ဖြစ်စဉ်ကြီးတစ်ခုဖြစ်ပါတယ်ပရိသတ်ကြီးလူပေါင်း 1,500 သေဆုံးပြီးတော့905ဦးကိုပဲကယ်တင်နိုင်ခဲ့ခြင်းဖြစ်ပါတယ်လေးလာမှုတွေအရတော့ပထမတန်းခီးတဲ့အမျိုးသမီး69ရာခိုင်နှုန်းဟာလွတ်မြောက်နိုင်ခဲ့ပေမဲ့လည်းအထက်တန်းခီးတဲ့ဖြစ်တဲ့အမျိုးသား32ရာခိုင်နှုန်းလောက်ကသာလွတ်မြောက်နိုင်ခဲ့တာပါဒုတိယတန်းခီးတဲ့အမျိုးသားတွေကတော့ကံအဆိုးဆုံးဖြစ်ပြီးတော့168ဦးမှမှ14ဦးသာလွတ်မြောက်ခဲ့ခြင်းဖြစ်ပါတယ်အမျိုးသမီးအားလုံးရဲ့84ရာခိုင်နှုန်းကလွတ်မြောက်ခဲ့ပြီးတော့အမျိုးသားအားလုံးရဲ့20ရာခိုင်နှုန်းကသာလွတ်မြောက်ခဲ့ခြင်းဖြစ်ပါတယ်ဝန်းနေစရာကောင်းတာတစ်ခုကတော့ဒီသင်္ဘောမှာအိမ်မွေးတိရိစ္ဆာန် pass တွေပါခဲ့ပါတယ်သူတို့ကိုလွတ်ပေးခဲ့ပေမဲ့နှစ်ကောင်ပဲကယ်ဆယ်နိုင်ခဲ့ပါတယ်Aunt Elizabeth Asian ကတော့သူမရဲ့ Great Dane ခွေးကြီးကိုမခွဲနိုင်လို့ကွယ်လွန်ခဲ့ရတယ်လို့တွေးခဲ့ရပါတယ်။သူမဟာပထမတန်းကကွယ်လွန်ခဲ့ရသူအမျိုးသမီး၄ဦးမှာတဦးဖြစ်ပြီးတော့သူမနဲ့ခွေးကိုဖက်လျက်သားအေးခဲ့ပြီးသေဆုံးနေတာကိုတွေ့ရှိခဲ့ရခြင်းဖြစ်ပါတယ်။ Eliza Clare Disromivina Dane ကတော့ Britain က Civil Servants Cartographer တယောက်ဖြစ်ပါတယ်။သူမကတော့လွမြောက်ခဲ့တယ်။အဲ့ဒီသင်္ဘောမြုပ်ချိန်မှာသူမအသက်က2လသာရှိသေးပြီးတော့သင်္ဘောပေါ်မှာပါတဲ့ခီးတယ်တွေထဲမှာဆိုရင်သူမဟာအသက်အငယ်ဆုံးဖြစ်ပါတယ်။သူမရဲ့အဖေကကင်ဘတ်ကအမျိုးတွေရှိတဲ့ US ကိုအခြေချဖို့အတွက်ကိုအင်္ဂလန်ကထွက်လာခဲ့ကြတာဖြစ်ပါတယ်။အဲဒီတော့က Cruise Ride ရောက်မလို့ Titanus မှာ Tire Class နဲ့လိုက်လာခဲ့ရတာဖြစ်ပါတယ်။ရေခဲတောင်နဲ့တိုက်မိတာကိုသူမအဖေကတိတိကျဲမှာပဲကုန်းပတ်ပေါ်ကိုမိမနဲ့ကလေးနဲ့အတူတက်နိုင်ခဲ့ပါတယ်။သူမရဲ့အမေနဲ့မွေးချင်းတွေကလွတ်ခဲ့ပေမဲ့သူမရဲ့အဖေကတော့ကွယ်လွန်သူတွေထဲမှာစိတ်မကောင်းစွာပါဝင်ခဲ့ရခြင်းဖြစ်ပါတယ်။သူမကုန်းပေါ်ရောက်ရောက်ချင်းသတင်းတော်တွေကသူမကိုဓာတ်ပုံဝိုင်းရိုက်ခဲ့ကြတာလည်းရှိခဲ့ပါတယ်။သူမဟာအသက်100ကျော်လောက်အထိနေခဲ့ရပါတယ်။သူမကွယ်လွန်တဲ့အချိန်မှာတော့အယိုးပြတွေကိုတိုက်တန်နစ်စားထွက်ခဲ့တဲ့စောက်တန်စိတ်ကမ်းမှာသူမရဲ့ဆန္ဒအရကျဲဖြန့်ပေးခဲ့ပါတယ်။သူမရဲ့အိမ်စရိတ်တွေကိုတော့တိုက်တန်နစ်သရုပ်ဆောင်တွေဖြစ်ကြတဲ့လီယိုနာໂດဒီလာပရီယိုခေဝင်းစလတ်နဲ့ဂျိမ်းစ်ကင်မရွန်တို့ကတိုက်ပေးခဲ့ကြခြင်းဖြစ်ပါတယ်။ Titanus ရဲ့အချက်အလက်တွေကလည်းစိတ်ဝင်စားစရာပါပရိသတ်ကြီး။သင်္ဘောဟာ183မီရှည်ပြီးတော့တရက်ကိုမီးသွေး125တန်သုံးစွဲပါတယ်။သင်္ဘောပေါ်ကမီးလုံးတွေကြီးပဲ1000ကျော်ရှိပါတယ်။ဆောက်လုပ်စဉ်တည်းကလုံသား2ယောက်ကွယ်လွန်ခဲ့ပူးပါတယ်။ကြောက်ချတဲ့ကြောက်စုကလေးလွန်းလာကြောင်းမလို့မြင်းအကောင်ကြီး20အားကိုသုံးခဲ့ရပါတယ်။ခီးတယ် 3500 အထိဆန့်ပြီးမယ်နှစ်မြုပ်ချိန်မှာတော့ခီးတယ်က 2300 ပဲရှိခဲ့တာပါ
နေမထွက်လာတဲ့ညာခါစားလင်မယား73တွဲဘတ်နံမှာအဖြစ်ပါခဲ့ပါတယ်။တင်မောဘော်ကအသက်ကယ်လီတစည်းကိုလူ65ယောက်ဆက်မာတယ်။ဒါပေမဲ့လို့ပထမအုံဆုံးလီမှာ28ယောက်ပဲပါလာခဲ့ပါတယ်။အသက်ကယ်လီဟာဆန်အရတော့65စီးပါတင့်ပေမဲ့အစီး20ပဲပါလာခဲ့ပြီးတော့အန်စင်ကာပူဆိုတဲ့ဂုံကြောင့်မလိုဘူးလို့ထင်ခဲ့ကြတဲ့ပုံဖြစ်ပါတယ်။ဝိုင်းပလင်း1000၊ကျက်ဥအလုံး4000ပါပြီးရေတန်းဂါလန် 14000 ကိုနေ့စဉ်သုံးစွဲခဲ့ခြင်းဖြစ်ပါတယ်။သူတို့ဟာရေခဲတောင်တွေရှိနေတယ်လို့6ကြိမ်တိုင်တိုင်သတိပေးခံခဲ့ရပါတယ်။ခီးတဲ့အားလုံးရဲ့30ရာခိုင်နှုန်းရှင်တန်ခဲ့ပေမဲ့အသက်ကယ်လေရီသာတေချာစီမံနိုင်ခဲ့မယ်ဆိုရင်53ရာခိုင်နှုန်းအထိရှင်တန်နိုင်မယ်လို့သိရပါတယ်။လက်ရှိသမောပြားဟာသမုတ်တရားရဲ့အနက်ပေ 12,600 မှာရှိနေတာပါ။အဲ့ဒီတုန်းကကမ္ဘာအကြီးဆုံးသင်္ဘောအတန်းအစားဝင်ပြီး1906ခုနှစ်ကဆောက်လုပ်ခဲ့တဲ့နာမည်ကျော်လူစတေးနီယာထပ်ပို့ပြီးတော့ရှေ့ပါတယ်။ဒီသင်္ဘောကိုဆောက်ဖို့အတွက်ဘဲလ်ဖတ်သင်္ဘောချင်းကသင်္ဘောထားမဲ့ချင်းဘောက်3ခုကိုတန့်အောင်ချဲခဲ့ရပါတယ်။ Titanus နဲ့သူ့ရဲ့မျိုးတူ Sister Ships တွေဟာအကြီးဆုံးသင်္ဘောဘွဲ့ကိုတိတ်အကြာကြီးမရခဲ့ပါဘူး။1934ခုနှစ်မှာတော့ Queen Mary သင်္ဘောကအဲ့ဒီဘွဲကိုရယူသွားခဲ့ပါတယ်။ဒီသင်္ဘောဟာ138ပေကျဲပြီးတော့1019ပေရှိပါတယ်။ဒါဟာဘောလုံးကွင်း3ကွင်းထပ်တောင်ပို့ပြီးတော့ရှိနိုင်ပါတယ်။လက်ရှိကမ္ဘာအကြီးဆုံးဇိမ်ခံသင်္ဘောနဲ့ရှင်မဲဆိုရင်တော့ Titanus ကကလေးတတာဖြစ်သွားပါပြီ။ဆက်ရှိထပ်ပါတယ်။Ryan Caribbean Symphony of the Seas ကလက်ရှိအကြီးဆုံးဖြစ်ပြီးတော့1188ပေရှိပါတယ်။ Titanus ထက်ပေ300ကျော်ရှိပြီးတော့ခီးတဲ့9000ကျော်လိုက်ပါနိုင်ပါတယ်။ဟုတ်ကဲ့ပရိသတ်ကြီး Frederick Fleet ကတော့တကယ်ကန်ဆိုးတဲ့ဗြိတိန်သားတစ်ယောက်ဖြစ်ပါတယ်။သူရဲ့ Reginald ဆိုတဲ့သူဟာရေခဲနဲ့တိုက်မိစင်မှာ Titanus သင်္ဘောပေါ်မှာကြည်ကင်းတာဝန်ကျနေရပါသူကရေခဲတောင်ကိုတွေ့တွေ့ချင်းကပ္တိန်ကိုအကြောင်းကြားခဲ့ပါတယ်ဧပြီလ14ရက်မှာခဲကသူတို့သင်္ဘောဟာရေခဲတုံးတွေမျောနေတဲ့ရေပြင်ကိုဖြတ်ရမယ်ဆိုတာကိုသိခဲ့ပါတယ်ဒါကြောင့်မလို့လွတ်အောင်တောင်ဘက်ကလမ်းကိုရွေးခဲ့ပါတယ်ဒါပေမဲ့သင်္ဘောကိုအချိန်မချဘဲရေမိုင်း22နဲ့မောင်းနှင်စီခဲ့ပါတယ်သူတို့နှစ်ယောက်ကကြည်ကင်းစင် Cross Net မှာတာဝန်ကျနေပါတယ်ညဘက်ကိုလှိုင်းလေငိမ့်နေပြီးရေလိုက်မရှိတာကြောင့်မလို့ညောနေတဲ့တုံးကိုတွေ့ဖို့ကခဲရင်ပါတယ်ဒါအပြင်အဝေးကြီးမှန်ပြောင်းတွေကိုလည်းအသုံးပြုခွင့်မရခဲ့ကြပါဘူးသူတို့မှာဒါမှန်ပြောင်းတွေရှိခဲ့မယ်ဆိုရင်ရေခဲတွေကိုကြိုတွေ့နိုင်မယ်လို့ဆိုပါတယ်သူကသမောနင်းမြုပ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးစိတ်ဖိစီးခဲ့ပါတယ်ဒါကြောင့်ပဲ1965ခုနှစ်မှာဇွဲကြိုးချတက်တည်ခဲ့ပါတယ်။ Titanus အကြောင်းကိုသတင်းတွေမှာလွှင့်တာကတော့အရင်တည်းကဒီထုံးစံပါပဲ။ Titanus မြုပ်တယ်ကြားတာနဲ့နာမည်ရသတင်းစာကြီးတွေကအသေးအပြောက်မရှိဘူးလို့ရေးခဲ့ကြတယ်။ဒါကလူလူကိုစူးစူးပူပူမဖြစ်အောင်လုပ်တာဖြစ်ပေမဲ့လည်းစိုးကြိုးကတော့ကွယ်လွန်သူရဲ့မိသားစုတွေကိုမြောင်းလင်းချက်တွေပေးခဲ့စေတယ်လို့ဖြစ်ခဲ့ပါတယ်။ဘောတီမိုးဟာသစန်းသတင်းစာရဲ့ဧပြီလ15ရက်နေ့ထုတ်သတင်းစာမျက်နှာဖုံးမှာ Titanus အကြောင်းကိုပေါ့ယော့ပြီးသတင်းကောင်းပုံစံမျိုးနဲ့ရေးသားခဲ့ပါတယ်။တချို့သတင်းစာတွေကဆိုရင်ဒီသင်္ဘောဟာမမြုပ်ခဲ့ဘူးလို့တောင်ရေးခဲ့ကြပါတယ်။ Halifax Nevis Scotia သတင်းစာဆိုရင်ရေလုံငန်းတွေကြောင့် Titanus ကစိတ်ကန်းကိုဆက်လက်ခီးဆက်နိုင်တယ်လို့ဖော်ပြခဲ့တယ်လို့Oswell Goodelian ကလည်း Titanus ကမမြုပ်ဘူးအင်ဂျင်တွေကလည်းကောင်းသေးတယ်လို့ရေးခဲ့ကြခြင်းဖြစ်ပါတယ်ပရိသတ်ကြီးဟုတ်ကဲ့ပရိသတ်များရှင်အခုဒီချိန်လေးမှာဆိုရင်တော့ဂျဲပရိသတ်တို့အတွက် Titanus ရဲ့ထူးခြားတဲ့အချက်၁၀ချက်ကိုဖော်ပြပေးခဲ့တာဖြစ်ပါတယ်ရှင်ဗီဒီယိုလေးကိုအစမှအဆုံးတိုင်ကျွန်မနဲ့တူတူလိုက်ပါကြည့်ရှုပေးခဲ့ကြတဲ့ဂျဲပရိသတ်တို့ချင်းစီကိုလည်းကျေးဇူးအထူးတင်ရှိပါတယ်ရှင်